ဒရုန်းလာလို့ရှိရင်ဒီအတန်းချက်ဆက်ဖွင့်ထားတဲ့အခါမှာဒါမသိမှဆိုလို့ဆိုပြီးတော့တက်ပေးပြီးတော့နာမည်အဲ့လိုလုပ်ပေးခဲ့တဲ့သူတယောက်ရဲ့မိန်းမသူတို့နှင်မထုတ်ဖို့တောင်းပန်နေရတာမင်္ဂလာပါဆရာကြီးမင်္ဂလာပါဘိုးကြီးအခုမင်းအောင်လည်းအရှာကြီးဟာခုနောက်ပိုင်းပါလေနော်မင်းအောင်လည်းသူကသူဆုံးရှုံးလိုက်ရတဲ့မျိုးတွေကိုသူကပြန်ယူဖို့အတွက်ကိုသူစ조사နေရရှိတယ်ဟုတ်ပြင်ဆင်တာတွေလုပ်တယ်ပြင်ခုနလိုပေါ့နော်စိတ်အင်အားတွေပို့တယ်ဘယ်ဘက်ဖြစ်ဖြစ်ပို့တော့ပို့တာပေါ့လေနော်ဒါပေမဲ့မရောက်တာတော့သူ့ဘိုင်းပေါ့သူပို့တယ်ပေါ့နော်ပို့တယ်သူကသူကစင်ကြားနဲ့ထွက်ပြေးနေရတယ်တော့ရှိတာပေါ့အဲ့ဒါမျိုးတွေတော့သူလုပ်နေတယ်ပြင်ခုနလိုပြင်ဆင်တာတွေလုပ်တယ်ပေါ့နော်အဲ့ဒါတော့ဒါလက်နက်ခဲရန်နဲ့ပတ်သက်တာတွေသူလုပ်တယ်ပြီးရင်သူပထွေးဖြစ်တဲ့ဒါရုရှားတို့တရုတ်တို့အဲအဲ့လိုဒီဒါပထွေးတွေစီကိုတွားပြီးတော့သူရနိုင်တဲ့များအကူအညီတွေသူတောင်းတယ်တောင်းတယ်အဲဒရုန်းနဲ့ပတ်သက်တဲ့ဟာတွေပဲဖြစ်ဖြစ်ခေရန်နဲ့ပတ်သက်တာတွေပဲဖြစ်ဖြစ်ပြီးရင်ဒါနိုင်ငံတကာကုလူဆက်ဆံရေးနဲ့ပတ်သက်တဲ့ဟာမျိုးတွေပဲဖြစ်ဖြစ်စီးပွားရေးရပဲဖြစ်ဖြစ်သူလုပ်တယ်ပေါ့နော်အဲ့လိုပုံစံမျိုးလုပ်ပြီးတော့သူပြင်ဆင်တာမျိုးရှိရပြီးရင်ဒါလူသစ်ဆူတာမျိုးတွေအခုဆိုတော်တော်ဆိုးဆိုးကဆူလာရှိတယ်အဲ့ဒါတွေအကုန်လုံးရဲ့ရည်ရွယ်ချက်ကသူဆုံးရှုံးလိုက်ရတဲ့မျိုးတွေအဲ့အဲ့နေမြေတွေအခုဆိုရင်ဒါပါလေ88မြို့88မြို့အဲ့မြို့တွေကိုသူပြန်ယူဖို့အတွက်ဆိုပြီးလုံနေရတော့ရှိတယ်ဆရာကြီး။သူကတော့ဘောကြီးကလည်းဟိုပြန်ယူမယ်လုံတာသူ့ရဲ့သားတွေကအကုန်လုံးပေးနေရတယ်ခုနစက်တုံမှန်တွေရောလက်နက်ခဲရန်တွေရောရှိသည်မလားခုန drone စကန်တွေရောစကန်တွေရောအကုန်လုံးပေးနေရတယ်အကုန်လုံးပေးနေရသူကအပေါ်ကသာသူကပောက်ကြရရှောက်ပြောနေအောက်မှာတော်တော်ခွေးပြစ်နေပြီနော်ဟုတ်တယ်ဟုတ်တယ်အခုဆိုရင်ကျွန်တော်တို့ဒါဟွာပေါ့ဘကိုးတိုင်းမင်းလားမြို့နယ်မှာခုနဟိုပါဘောစက္ကစအင်အား70ပါတဲ့အင်အားကိုကျွန်တော်တို့ဒေါ်လာအင်တက်ခွဲတွေရနေပြီးတော့ဘိုင်းဆွဲပြီးတော့တိုက်ခိုက်လိုက်တာရောက်40တေသွားတယ်ဗောနော်တေသွားတဲ့စစ်သားတွေတော့သူပြန်မတည်နိုင်လို့ဥတလုံးတောင်မှာနမေးရလဲဥတလုံးတောင်မှာခုနစွန့်ပစ်ခဲ့တာဗောစွန့်ပစ်တာပုတ်ပွားပြီးတော့အနန္တတည်းတော့မခံနိုင်လို့ဒါတော်လိုင်းရေဘော်တွေကပြန်ပြီးတော့နည်းနည်းပြန်ရှင်းလင်းရှင်းလင်းရပေါ့နော်ပြီးရင်အဲ့ဒီအနတ်နေရတာကားလမ်းပေါ်ကသွားတာတော့မှထောင်းထတယ်နော်မခံနိုင်ဘူးပေါ့နော်ဒါမြေဩဇာတွေဖြစ်မှာမြေဩဇာမြေဩဇာတွေဒီဥစ္စာတကယ်တမ်းပြောရင်ကောင်းပါလေပေါ့နော်ဟုတ်ပြီးရင်အဖွဲရလည်းချိတ်ချက်ကအားရတယ်နော်ဟိုမိုင်းလုံး40ဟုတ်တယ်လုံး40ဆိုလဲအောက်ဆိုစဉ်းစားကြည့်ဒါလုံး40တယောက်ယောက်40လုံးတပြိုင်နဲ့နော်အဲတယောက်တစ်လုံးလုံးနဲ့ဝါသာကျင်းဟိုလာလဲကြာပြီကွတိပဲဟုတ်လားသူအရင်ကပြောလေဒါမိုင်းနေကြီးစံနေဆိုတာကိုပိုင်နံပါတ်ပါတယ်ဆိုပြီးတော့ပြောတာရှိတယ်အဲဘာလဲဆိုတော့ဟိုမှန်နေတဲ့လူကမှန်တာပေါ့နော်အဲတချို့ကမှန်နေတဲ့လူတော့မမှန်မဲနဲ့မမှန်နေတဲ့ကောင်သတ်မှန်တာမျိုးရှိတယ်မိုင်းဆိုလဲအဲ့လိုပဲဆရာဒါစစ်တပ်မှပြောနေကြတာပေါ့ဟုတ်တယ်တချို့ဒီလမ်းကြောင်းကိုသွားကြတယ်အကုန်လုံးဥတို့သွားကြတယ်ဒါပေမဲ့အဲ့ကွဲတဲ့အချိန်ကိုကြည့်လိုက်အဲနင်းတဲ့ကောင်ကိုကြည့်လိုက်ရင်အဲ့လိုမျိုးဂျားတဲ့ကောင်နင်းတာနောက်ဆုံးကောင်နင်းတာဟုတ်တယ်ရှေ့ဆုံးကဖြတ်သွားတဲ့ကောင်နင်းညမှာနင်းတာအဲအဲကြောင့်မလို့လဲသူကဒီမိုင်းတို့ဒီကြည်စံတို့ပါလို့ဆိုတာကိုပိုင်နံပါတ်ပါလေပေါ့နော်အဲကိုပိုင်နံပါတ်နဲ့တာတာပေါ့နော်အဲကြောင့်မင်းဟိုကနင်းရမယ်ဆိုရဲဟာကိုနင်းကိုနင်းပါဟုတ်တယ်ကျန်တဲ့လူကကြော်သွားရင်ကြော်သွားမှာပေါ့နော်အဲအဲ့လိုပုံစံမျိုးပြောကြအခုလည်းအဲ့လိုပေါ့နော်လုံး40ကိုပိုင်နံပါတ်ပါကောရောက်40တို့တုံးနေပေါ့နော်ဒီနော်အန်ဟောစရာကောင်းလားဒီရောက်40လုံးကိုတပြိုင်တည်းကိုနော်နောက်တစ်ခုဆိုရင်လည်းဒါနောက်တောင်ပိုင်းစစ်ဌာနချုပ်ဒါဟိုကစစ်တီတည်သွားတဲ့စစ်တီတွေကိုရွှေမြင်းတင်မှာမိတကြိုဆက်မှာခိုးကြောင်ခိုးရနဲ့အဲတွေ့လိုက်တယ်တွေ့လိုက်တယ်တကြိုနေရတဲ့အဖြစ်ပြက်မျိုးတွေတူပါနော်အဲ့လိုပါလေအဲ့ဒါဟိုကနဲ့ဟိုဖိုးကားကိုတာလဘက်အုပ်ပြီးတော့ဟုတ်တယ်အဲအဲ့ကားနဲ့တစ်စီးဟုတ်တယ်ပြီးရင်နောက်ထပ်ပါလေအစည်းကား2စီးအစည်းကား2စီးဟုတ်ပြီးရင်ဒါစစ်ကား2စီးပေါ့ဟိုပါပေါ့အဲ့လေသူတို့မိသားစုတွေလည်းယူဆရတဲ့ကား2စီးဟုတ်တယ်2စီးအဲ့ဒါကိုသူတို့တရိပ်လာပြီးတော့မိတကြိုရတယ်ဟုတ်တရားနာတာတွေပါလေမလုပ်ဘူးမလုပ်ဘူးနော်ဘုံကြီးပါမပါဘူးမပါဘူးဘာမှဘုံမှာပြအဲ့လိုမျိုးတွေကခုတက်ထဲမှာတောက်လျှောက်ဖြစ်နေဟုတ်တယ်သူဖိဆာတော့မှမရရဲတော့မရရဲဘူးဟုတ်ပြီးရင်ဘာကြောင့်တေးတယ်ဆိုတဲ့ဟာမျိုးမလုပ်ဘူးမပြောဘူးအဲပြောတာဒီတေးတဲ့ဟာမှမဟုတ်ဘူးမင်္ဂလာဆောင်ရစလေဟုတ်ဟုတ်တယ်နော်အခုဆိုမင်္ဂလာဆောင်ဆိုမလုပ်ဘူးမင်္ဂလာဆောင်ဆိုရင်အခုဘယ်လိုလဲဆိုတော့ AI တိုင်းဒါပသိမ်မှာဟိုတနေ့ကမင်္ဂလာဆောင်နဲ့နှစ်ကနာပေါ့နှစ်ကနာတွေကိုခုနအတန်းချက်ဆက်ကိုမနေ့လျှောက်ကနေပြီးတော့ည9နာရီထိပဲဖွင့်ဖို့ဒါဟိုဆက်ငှားလိုက်တဲ့ဆက်သမားတွေကိုရက်ွက်အုပ်ချုပ်ရေးမှုကခေါ်ပြီးတော့မှားတာအဲ့ဒါဆက်သမားဟာဘာဖြစ်လို့လဲပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ drone လာလို့ရှိရင်ဒီအတန်းချက်ဆက်ဖွင့်ထားတဲ့အခါမှာဒ
แต่มาตีมาสู้รู้สู้ย้อนตามเนี่ยท่านอ๋อรู้นะมาจ้ามาสู้รู้นะมาจ้ามาสู้รู้ช้าเลยเนี่ยเจ้าหน้าวิญญาณเอวีได้มาเมฆลาสังสูญจนตัวเราไม่ไหลผู้เลยตัวนับแผ่นเมฆลาสังสูญทีนี้ดูย่ามิวมาตัวย่าสัตว์ไหนเราที่เพื่อนเนี่ยเพื่อนวิราคุณเราย่าเต่าเช่นเดียวกับเต่าทำไมซาเช่นเดียวกับซาเมฆลาจูนี่มาอารมณ์อยู่ย่าที่อยู่เพื่อนเราคุณเราไปส่วนดาเมฆลาสังสูญนักนาริยาซาอาจารย์เชษฐ์พูดหมดตามเนี่ยท่านเลยติ๊ดติ๊ดหนีวะอารมณ์มันจ้าเลยอะคืออ่ะติ๊ดติ๊ดลีตีจ้าเลยติ๊ดติ๊ดลีส่งเปียกขันอ่ะเลยติ๊ดติ๊ดลีทรัพย์ยีหนีอ่ะเลยไอ้รูปคนนั้นเนี่ยผิดเนี่ยใช่ป่ะอะฮุโลก็ดาตัดแท้มาบ่เนาะตุ๊ยอกจาชีดันปาวาเลยไอ้ปาวาได้ญามาไอ้ตุ๊ยอกจาปาได้สิจองดาไต่ไข่ขันอ่ะไต่ไข่ขันก็อกลงก็ทรัพย์ยีจ้าตรุสิจองทรัพย์ยีจ้าบ่เนาะไอ้ตะยินสิจองทรัพย์ยีทรัพย์ยีก็ดาเปี่ยวซงซีนนี่ยะเตซงซีนนี่ยะเตซงอ่ะบลูหาမျိုးတွေသူကเตซงလို့ပြောနိုင်လဲဆိုတော့သူတို့မြင်ခဲ့ရတဲ့သူပေါ့เนาะမြင်ခဲ့ရလို့ဒီလူကသူ့ဘိန်းနားမှာတေဝါရှိမယ်သူ့ရှိမှာမှန်ဝါရှိမယ်အဲ့လိုမျိုးလူတွေကြံနေခဲ့တဲ့ဟာတွေသူကမျက်မြင်နဲ့ပြန်ရောက်လာတဲ့သူကပြော့ပြတ်အဲ့ဒါဘသူကတေဝါဘသူကတေဝါအဲ့ဥစ္စာကသူကเตซงချင်းတဲ့အဲ့ကြံနဲ့ဘာမှမတွေ့လိုက်တဲ့ဟာတွေအကုန်လုံးသူကเปี่ยวซงချင်းနဲ့တဲ့အဲ့လိုအသေးချင်းလည်းတည်မယ်ထွက်ပြေးရလည်းဖြစ်ဖြစ်မယ်ဘာလို့မှမတင်နိုင်ဘူးပြန်ပြန်မြောက်လာဘူးမတန်းအောင်မထားနိုင်ဘူးသူတေချာမလုံနိုင်အဲ့ချိန်မှာအဲ့ရင်းမိမိသားစုတစုကအဲ့တက်ထဲမှာရှိတယ်အဲ့ရှိပြီးတော့သူယောက်ျားကအဲ့ကြောက်ဆုံးစင်းနဲ့ပါနေတာတေဆုံးနဲ့မှမပါဘူးအဲ့ဒါမဲ့သူ့ကိုအချိန်တန်တဲ့ခါကျတော့သူ့ကိုနှင်ချတယ်လိုင်းတိုင်းကနေနှင်ချတယ်နှင်ချအပြင်မောင်းထုတ်ဆိုတော့အဲ့တေဆုံးလို့လည်းမထွက်လာသေးဘူးအလောင်းလည်းမတွေ့ရသေးဘူးဒါပေမဲ့ပျောက်ဆုံးဆိုပြီးတော့လည်းသူကပြန်ရောက်မလာဘူးအဲ့အဲ့ကြောင့်ညီတို့တွားဆိုပြီးတော့နှင်ထုတ်တာပေါ့နှင်ထုတ်တော့ဟိုကပြဿနာပြန်ရှာကျမယောက်ျားတေးတာလည်းမဟုတ်ပျောက်ဆုံးနေတာပေါ့နော်အဲလမ်းပြောင်းရင်ပျောက်နေမှာပေါ့အဲသူပြန်လာရင်ပြန်လာမှာပေါ့နော်အဲအဲ့လိုမျိုးအခြေအနေမှာကျမတို့ကမထွက်ပြေးနိုင်ဘူးအဲ့လိုလို့တာအဲ့မှာပြဿနာတွေတက်ကြအဲတက်ကြနောက်ဆုံးနှင်းချတော့လေသွားရမှာပေါ့နော်နောက်ဆုံးဒါစစ်တပ်ကလောက်တော့အသိရတိုင်းပဲဟိုတနက်မိုးပြီးတော့ပြောနောက်ဆုံးကျတော့အဲ့မှာသူကပြန်ပြီးတောင်းမှန်ရတယ်ဟုတ်အဲ့ရဲမီကပြန်တောင်းမှန်ရတယ်ဟုတ်ဟုတ်သူယောက်ျားလက်တော်ရှေ့တန်းမှာသူတို့အတွက်အသက်ပေးပြီးတော့သွားတိုက်တယ်တိုက်တဲ့အချိန်မှာတေးလားရှင်လားထွက်ပြေးသလားဘာမှမသိရတဲ့အခြေအနေမျိုးသူတို့ရအောင်လုပ်ပေးခဲ့တယ်ပေါ့နော်ဆိုတော့သူတို့အသက်ပေးပြီးလုပ်ပေးတယ်တက်ပေးပြီးတော့นั่นแหละไอ้หลุหลบไปแก่ได้ตูเตี่ยวอย่างแม้มาตูรู้หนิมทุบต้องมันเนี่ยล่ะอ๋อสิดาก็เปลี่ยนต้องมันจมารู้หนิมทุบบาเนี่ยเออณีญาไม่ชื่อบาไม่ชื่อดาမျိုးขึ้นมาบ่เลยเนาะตรีก็เปลละเมียวบาเลยแม้บาญาไอ้นี่มันขึ้นมาบ่ดาจมเปียงน่ะတော့မဟုတ်ပါဘူးဒါပေမဲ့ตูน้าเลยซีจินน่ะเอออะခုปုံซันตูอ่ะบลูขึ้นเนี่ยเลยสว่าตีตั้วได้หลูတွေကိုလည်းခုနကလို့အပုတ်လက်နေလှိုင်းနေအောင်လို့ပစ်ထားခဲ့တာမျိုးတွေအများကြီးရှိသူပျောက်ဆုံးသွားတဲ့หลูတွေစီရင်ကောက်တဲ့ခါမှာလည်းမတိမချာတွေပေါ့ဟုတ်တယ်ဟုတ်တယ်မတိမချာတွေချိုးဟာတွေဆိုရင်ตูอ่ะဒီဘက်မှာဖန်ခံရမှာဒီဘက်ကတလိုင်းတက်ဖွဲ့တွေကဖန်းခံရအရှင်ဖန်းခံရလို့အရှင်ဖန်းမိလို့လိုင်းမောက်ကောက်တင်လိုက်မှာသူတို့ယောက်ျားမတည်ဘူးဆိုတော့ဦးတည်တာအဲ့ဒီအချိန်ကျမှဒါသူတို့ဝမ်းသာရတာဝမ်းသာရတာဘာလို့ဆိုတော့မတည်လို့ဝမ်းသာရတာသူတို့လုံကျွေးပြုတ်နေတဲ့သူကသူတို့စိတ်ဆန်ရာကြီးပွေးတာတည်အောင်လားတခါလာပြောပြပြီးတည်သွားပြီအသေးချာလည်းမတည်မနဲ့ဗျာဒါပေမဲ့တလိုင်းတက်ဖွဲ့တွေလက်ထဲရောက်ပြီးတော့အသက်ရှင်ပြီးတလိုင်းတက်ဖွဲ့တွေကထုတ်ပြန်ပြီးဆိုမှသူတို့မှပျော်သွားတာဟုတ်တယ်သူတို့ကဘာဖြစ်လဲဆိုတော့တက်တက်ကပြောတဲ့ဟာကိုနားမထောင်ရဲပဲနဲ့တော်လိုင်းတက်ဖွဲ့တွေထုတ်ပြန်တဲ့ဟာကိုပဲလာပြီးတီးပြူနေရတာအဲ့ဒါလည်းအမှန်ဖြစ်နေတာအဲ့ဒါလည်းအမှန်ဖြစ်နေဘာကြောင့်လဲဆိုတော့ဟိုတနည်းကပဲကြည်လေကျွန်တော်တို့ဒီစစ်ဘာလဲစစ်မှုထမ်းအပတ်စဉ်နှစ်ကပေါင်းလေးဆိုတော့ဒါမန္တလေးသားလေးဆိုအဲအောင်ဆောင်လို့ဆိုမှတ်မိတယ်ဆိုတော့ဟုတ်တယ်ဟုတ်တယ်ဟိုသူ့မိသားအစုဆွေမျိုးတွေကတောင်းမှန်တာပေါ့ဒါတော်လိုင်းတက်ဖွဲ့တွေကိုအသက်ရှမ်းသာပေးဖို့လို့ဘာညာနေဟုတ်တယ်ဒါပေမဲ့ကိုယ်တွေတော်လိုင်းတက်ဖွဲ့တွေလက်ထဲရောက်ရတယ်နော်တက်ရှင်ဖို့ရာခိုင်နှုန်းကရာခိုင်နှုန်းပြေပါပဲနော်ရာခိုင်နှုန်းပြေပါပဲအဓိကတော့စစ်တပ်ကအသူတွေအနေနဲ့ပူပြီးနားလည်စေချင်တာပါနော်ဒီလိုမျိုးဖြစ်စဉ်တွေတောက်လျှောက်ဖြစ်နေတဲ့နောက်မှာဘာဖြစ်လို့ဒီဟာကိုကိုယောက်ျားကိုအသက်ပေးပြီးတော့ကာဝယ်ခိုင်းမှလဲပေါ့နော်ကိုမှလည်းမိသားစုအနေနဲ့ကိုသားသမီးတွေရှိမယ်ဒီယောက်ျားတေဝါးရေဆိုကိုဘလို့နေမလဲဘလို့လုပ်မလဲစစ်တပ်ထဲမှာတည့်ရတဲ့အချိန်မှာဘာစင်းဝိုင်းမှလုပ်ခိုင်းတာမဟုတ်ဘူးဆရာကြီးအယဲမေတွေကိုလေဒီမှာအဲကြသူယောက်ျားတေဝါးပြီဆိုတဲ့အချိန်မှာသူတို့နှင်ထုတ်နှင်ထုတ်ပြီဆိုတဲ့အချိန်မှာသူတို့အပြင်မှာဘာလုပ်စားမလဲဟုတ်တယ်တောင်းစားဖို့ပဲရှိတယ်အဲ့ဒါဆိုတော့ဟုတ်တယ်ဟိုအတအာမကန်ကြီးတွေပါလေဆိုရလဲပါအမှမမျော်လင်းနဲ့တော့မမျော်လင်းနဲ့အခုကတချို့ဟာကြီးကျရင်သူကခန်းစား권နေအကုန်လုံးသူတို့ပဲယူထားတာဟုတ်တယ်ဟုတ်တယ်ဘာမှထုတ်လို့ရဖို့ပြုဖို့မပြောနဲ့ပြီးရင်အဲ့ခန်းစား권ဆိုတာဒီအခုဒီခေဒီခါနဲ့ဘာမှသုံးလို့ဆွဲလို့မရဘူးဟုတ်ဟုတ်အဲ့ဒါသူတို့အတွက်ဘွားဆုံးမှုပဲရှိတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒါမကွေးတိုင်းပေါ့မကွေးတိုင်းမြိုင်မြို့နယ်မှာကန်ဒီပြူစော်တီယွာခုနပြည်သူပိုင်နဲ့ညီပဲခင်းကိုသွားရိုက်တာပေါ့အဲ့ဒီချောင်းညီပဲရိုက်တာတော့မှခုနစစ်ကောင်စီအာဘာလက်နဲ့ကင်ပြီးတော့ရှစ်ယောက်ကစောင့်ပြီးတော့မှာဟာဘလို့တော့ယူဆိုတီရောင်းနေစရာဒီလိုရိတ်နေရတာဟောကြည့်တာအဲ့တော့ကျွန်တော်တို့ကဟိုအညာသားဆိုစပားရိတ်တာတော့ဘာလို့ဟိုဟာဖြစ်တယ်လေအောက်မှာစပားရိတ်တယ်ဆိုရင်ပို့စတာရှေ့ကင်းလက်ခင်မွေမွေးတွေ့မလားမွေဟောက်တွေ့မလားဆိုပြူးပြဲပြီးကြည့်ရတာဟိုကမွေမွေးမွေဟောက်တာကိုကြောက်အောင်လဲတော့လိုက်ရဲ့ကောင်းကောင်းမရိတ်နိုင်ဘူးအဲ့မဲ့တော့လိုက်ရဲ့ဘော်ရီကပြင်းလိုက်တာပြင်းလိုက်တယ်၃ယောက်ကတော့
ชอว่าไปงายาวแทนยาเลยเปลี่ยนซวยว่าเนาะตัวจนหมูเสียได้แบบงั้นเนี่ยทีเนี่ยอยู่นี่แล้วงั้นเดียวนี่งั้นนี่เราหมูวุ้ยนี่ไปเนาะไม่เจ้าหรอกกูว่าใช่โดนแล้ววุ้ยๆได้กูโดนอะไรเยอะบ่กูเจ้าเนี่ยพี่ดาตรุมายายน่ะโอเคดาปิดดูไปเนี่ยอะคินโอเคไอ้ปิดดูอ่ะดาเสบี้เนี่ยเจ้าช่างว่าอะไรเพี้ยนๆเหมือนกันเนาะอะเจ้าไม่รู้ตัวไอ้เข้ามาดูไม่ใช่หรอกโอเคแล้วไอ้เราก็กองเนี่ยโคจองควยเนี่ยลาใช้ดาโอเคโคจองควยลาใช้တော့กูอ่ะละเพี้ยนเนี่ยไก่เนี่ยตัวเองตะบวยอ่ะไก่เนี่ยอ่าตรุเยบัวเนี่ยโหมีเบซ่าบ่อัตบี้เนี่ยบ่ถ้าตรุก็ซู้ๆเปียเป็ดเนี่ยบ่เนาะอีกก็တော့งาสิตักกูจนပြောขึ้นน่ะเปียสิตักกูสิตักแท้มาเปียด้าษายายยิกขายายสวยจ้วยจ่อนี่ยายกองนี่ชื่อดินี่ษาชื่อเลยสวยไอ้ลูกกองนี่เรามาอะคือโปโซปะสะผิดนี่ล่ะเปียติอ่ะบ้ามาล้าษาแล้วเมียยิกขาแล้วเมียบ้ามาลงจมูกแล้วไม่ปี้နိုင်ในปုံสารမျိုးเนี่ยบ้าจังมึงโหลมินูอ่ะอานาชินโหลจ้วยปิゅนี่ล่ะโหดี80ดีไดลงนี่มั้ยสวยปูပြီးတော့ခံရဖို့ပဲရှိတယ်ဘာလို့ဆိုတော့သူအခုလုံနေတဲ့လုံရက်တွေကအဲတော်တော်ကိုရုပ်ရုပ်မှာမှာလုံရက်တွေပေါ့เนาะဒါဟိုဟာကျွန်တော်ဒါရွှေဖို့มาဆိုရင်ဒါဆိုင်ကယ်တွေတိန်းတယ်ဟုတ်ဆိုင်ကယ်တွေတိန်းတယ်တိန်းပြီးရင်ဒီဆိုင်ကယ်တွေကိုပြန်ရွေးခိုင်းတယ်3သိန်းရနေ3သိန်း20ဒီအများဆုံး3သိန်း20ပြန်ခဲ့ပြီးရင်ဈေးတွေကဈေးတွေတွေစီရနေပြီးတော့ဒါပတ်စံတွေလူရက်တယ်ဆိုပြီးတော့ပတ်စံသိန်း30လောက်သူကပတ်စံများတာမြင်ကိုပဲမဟုတ်တာလုတ်တယ်ဆိုရဲပုံစံမျိုးနဲ့ဆွတ်ဆွဲပြီးတော့အပစံနေတိန်းတာမျိုးရယ်နိုင်ကျင်တာမျိုးကြီးလှုပ်တယ်ပေါ့နော်ပြီးတော့ဒါတန်ဃာတော်တွေဆိုလဲဒါခုရက်ထဲမှာထပ်ဖြစ်သွားတာရှိတယ်ဟုတ်တယ်အဲတန်ဃာတော်တွေစီးလာတဲ့ကားကိုပစ်တယ်ပစ်တယ်ပစ်တဲ့အချိန်မှာအာဒါရေခွန်တောင်ဆရာတော်လားအဲဒီဆရာတော်ကြီးပြန်လွန်တော်မူသွားတယ်ကျန်တဲ့ဆရာတော်နှစ်ပါးတန်ဟာရတယ်ပေါ့နော်နောက်ပြီးတော့တန်ဃာကားဆိုလဲဘုရင်တိတာတယ်မယိုင်းဘယ်ကြောင်းဘယ်ကြောင်းဆိုတော့သူ့ဘောစတေကအကြီးကြီးနဲ့ကတ်ပြီးသားဆိုတော့ဆိုရင်အဲ့လိုအမှတ်သားမပါဘူးဆိုရင်တော့မှအဲ့လိုမျိုးရက်သားကားကိုအဲ့လိုပစ်ဆရာတာအဲ့ဒါဆိုတော့ရန်တန်ပစ်ဆရာအကြောင်းမရှိဘူးမရှိဘူးလေဟုတ်ပြောဟုတ်တယ်မလားဟုတ်ပြီးရင်ဒီလိုမျိုးပါလာပြီဆိုတဲ့အချိန်မှာသူကဒီလိုမျိုးလှုပ်လိုက်တယ်လှုပ်လိုက်ပြီဆိုတဲ့အချိန်မှာသူမှားသွားပြီပြထားလဲအဲ့ဒါကိုဝင်မခံအောင်ဟုတ်တယ်ကျောင်းပြည်တဲ့တပ်ဖွဲ့ကိုထိုးချဟုတ်တယ်ဟုတ်တယ်เนาะကျောင်းတော်လိုင်းတပ်ဖွဲ့တွေကိုထိုးချရှေ့ဖြစ်စီနေမှာလဲအဲ့တိုင်းပဲเนาะဒါဆရာတော်ကြီးကြီးဖြစ်သွားတယ်ဖြစ်စီနေဆိုရင်အဲ့တိုင်းပဲသူတို့လှုပ်တဲ့ဟာကိုလုံးဝဝင်မခံမဲနဲ့ထိုးချဖို့လှုပ်တယ်လက်ဆဖျောက်ဖို့လှုပ်တယ်ဒါဆရာတော်ကြီးကြီးဆိုကန်ကောင်းလို့เนาะတတ်မသိပဲနဲ့ပေါ့เนาะပြန်ပြောပြတဲ့ခါကျွန်တော်အမှန်တရားကြီးတင်ခွင့်ရတယ်မှားပြစ်တာတော့ဘာလို့ဟုတ်တယ်ကလင်ကစ်တွေနဲ့ပေါ့ဟုတ်တယ်တော့ဘုံဆိုရင်ဒါဒီဆရာတော်ကြီးတွေဒါဒါလက်စားဖျောက်ခံရမယ်ဆိုကျွန်တော်အမှန်တရားကြီးသိဝင်ရမှာမဟုတ်ဘူးအဲကြတော့အခုကဆိုရင်ဒါတို့လုံးလုံးသမားဟာတွေအကုန်လုံးကျွန်တော်ကသိနေပြီအဲပြီးရင်ဒါတော့မှပဲတို့တွေကကျွန်တော်ဘက်ကိုလွှဲချဖို့အတွက်စူးစမ်းနေရရှိတယ်အဲကြတော့မင်းတို့ရဲ့လောက်ရက်တွေကကောင်းတဲ့ဟာတစ်ခုမှမပါဘူးကောင်းတဲ့ဟာတစ်ခုမှမရှိဘူးဟုတ်တယ်အဲကြဒီလုတ်တွေကိုလုံနေမယ်စားဒီလုတ်တွေလုံရင်လည်းမင်းတို့ကဆုံးသက်လှမှာမဟုတ်ဘူးခုနလုံးဒါမြေပဲမြေပဲရိတ်နေတယ်လေမြေပဲတော့မကောင်းရေးကောင်းကောင်းရေးရမှာမဟုတ်ဘူးပေါ့နော်အဲ့တော့အဲ့လိုဘွားမျိုးတွေကနေရုပ်ထွက်စေချင်တယ်အဲ့လိုဘာမဟုတ်တဲ့အာနာရှင်အတွက်ကိုဘာလို့အသက်ပေးပြီးကာဝယ်မှာလဲအဲ့ဒါကြတော့မိသားစုတွေကိုငှဲ့ပြီးတော့ဒါကြတော့တော်လိုင်းတက်ဖွဲ့တွေဘက်ကိုပူပေါင်းစေချင်တယ်လက်နက်ချစေချင်တယ်ညံ့ခံပြီးတော့လင်းဝင်စေချင်တယ်ဆိုတာလည်းပြောချင်တာပေါ့နိမှန်ပါတယ်ပေါ့